Hello BB Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေထုံးစံတိုင်းပဲပြန်လဲကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ဒီနေ့အောက်တိုဘာလ6ရက်နေ့ရဲ့မနက်ခင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာဟုတ်ကဲ့ဒီမနက်မှာတင်ဆက်ပေးခြင်းတဲ့သတင်းတွေကတော့မလာနိုင်အောင်ကျွန်တော်တို့လုပ်ဆောင်နိုင်စွမ်းရှိပါတယ်ဒါတော့ကျွန်တော်တို့တိုင်းပြည်ပြည်သားနိုင်ငံသားပြည်ထောင်စုသားတိုင်းရင်းသားအားလုံးတစိမ့်တဝမ်းနဲ့တစိမ့်လုံးနဲ့ရပ်ပြီးချက်တစ်ခုတည်းကိုပေါင်းစပ်ညှိနှိုင်းပြီးသိရပါတယ်တမိုင်းဝင်မှတ်တမ်းပါမြန်မာနိုင်ငံရေးပေါ်မှာအကြီးအကျယ်တက်ရောက်မဲ့တရုတ်ရဲ့သဘောထားတွေဖြစ်နေပါတယ်။ဒါတွေကိုနိုင်ငံရေးသမားတွေ၊စီးရေးသမားတွေဟာသင်္ကြန်ကဖြစ်ပါချမှတ်ရမှာထည့်သွင်းစဉ်းစားရပါလိမ့်မယ်။လူမျိုးကွဲဘာသာကွဲတွေနဲ့ရန်တိုက်နေကြတာတွေအများကြီးရှိတယ်။ကျွန်တော်အချိန်ချင်းခါခါဗီဒီယိုတိုင်းတွေမှာထည့်သွင်းပြောကြားတတိပေးပါတယ်။ဒါပေမဲ့ကျွန်တော်တွေ့ထားတာတော့ငါတို့လူသားတွေရဲ့ငါတို့နိုင်ငံသားတွေရဲ့အတိအញ្ញံဘလောက်မြင့်မားကြမလဲဆိုတဲ့အဆုံးဖြတ်ပွဲတော့ပြောရရင်ပြမသိရင်ပြဟိုပါလဲဟိုတခါတည်းကြရင်လေပြဿနာသူတယ်လာပြီသူပဲပြန်ရုပ်သွားတယ်ဟင်းချိုးရတယ်နော်သူတို့ပဲတယ်လာသူတို့တယ်လာပြဿနာသူတို့ပဲပြန်ရုပ်ပြီးပါဘူးနော်ဒါကြရတယ်နော်အချင်းပြဿနာလေးပြအဲ့တော့တရုတ်ပြည်ကမြန်မာနဲ့ပတ်သက်လို့ရှိရင်ပတ်သက်မှုကြီးပါလားမကြီးပါလားမသိဒီပြဆိုင်အဖြစ်တခုထွက်လာတရုတ်ရဲ့မြန်မာနိုင်ငံဘုံမှာပေါ်ဝင်ပတ်သက်မှုဘယ်လောက်ကြီးနေတယ်လဲဆိုတာဒီပြဆိုင်အဖြစ်ထွက်လာတရုတ်ဘလို့နောက်ငါတို့တော်လည်ခီးကတော့80-90ပဲဆိုရဲတရင်ကအမေရိကန်စင်တဲ့အကွက်တည်းတရုတ်ဝင်သွားပြီလားဆိုရဲခိစားโอเคဒီနေ့မှာတော့ကျွန်တော်တို့ပေါ့เนาะတရုတ်နဲ့ပတ်သက်ပြီးသတင်းတွေတော်တော်များများကိုကျွန်တော်တို့နားထောင်มาဖြစ်ပါတယ်เนาะโอเคဒီတရုတ်သတင်းတွေတခြားသတင်းတွေနားမထောင်ခင်မှာကျွန်တော်တို့လိုဟိတိုရှင်သတင်းသဘုံနဲ့ကျွန်တော်စလိုက်မယ်เนาะပထမအဆုံးသတင်းတစ်ပုဒ်ကတော့ရွှေတောင်နဲ့တကောင်စီကောက်ယူနေသည့်အုတ်ချုပ်ရည်မှုနဲ့အဖွဲတိုက်ခတ်ခံရဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့လိုလုံချုံရည်တွေခြားရမ်းတိလို့နှစ်ရက်ကြုံစီခဲ့ရတယ်ဗျာတဲ့လက်နက်ငယ်တွေနဲ့အနီးကပစ်ခတ်တိုက်ခတ်ဖို့ကြိုးစားခဲ့ပေမဲ့အမျိုးသမီးတဦးပါဝင်နေလို့တမျိုးထပ်စီခဲ့ရတယ်တဲ့တကောင်စီကောက်တဲ့ယွန်းတန်းအုတ်ကြီးနဲ့အဖွဲမှာအမျိုးသမီးတဦးចောင်းဆရာမလို့ယူဆရတဲ့သူပါလို့မဆွဲခဲ့ရပဲနဲ့အဲ့ဒီအမျိုးသမီးနဲ့လွတ်ကင်းမှာပဲမိုင်းဆွဲခဲ့ရပါတယ်လို့ပြောပါတယ်ဗောနော်အဲ့တော့ဒီတော်လိုင်းတဖွဲ့တွေကတော့ရှောင်ရှားနေရတယ်ဗောနော်အဲ့တော့အတက်နိုင်ဆုံးကတော့သူတို့ဒီစစ်ကောင်စီနဲ့မပူးပေါင်းရင်တော့လွတ်လွတ်ကင်းကင်းလုပ်နိုင်တဲ့အနေအထားဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့တီဘောမြို့ရှိစစ်တပ်၏ခလာရ23တိုင်းနှင့်တပ်ပွဲဆက်လက်ပြင်းထန်နေပြီးတော့နောင်ချိုမြို့အမြောက်တပ်354တပ်စခန်းကိုလည်းစစ်တပ်ကလေကြောင်းဖြင့်ဘုံ59လုံးကျဲချပြီးဓာရုဘုံများဖြင့်ပါအုံပြတိုက်ခိုက်နေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ Okay နောက်ထပ်သတင်းတစ်ပုဒ်ကတော့ထန်တလန်မြို့တိတ်တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီကလေကြောင်းဖြင့်တိုက်ခိုက်နေတယ်ဆိုတဲ့အနေအထားဖြစ်ပါတယ်နော်။အဲ့တော့ထန်တလန်မဟိုနေ့ကတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကအကြအဆုံးများခဲ့တယ်ဗောနော်။အခုဆိုရင်သူတို့ကဒီပြန်ပြီးတော့ဗောနော်ထန်တလန်မြို့ကိုဘုံကျဲတိုက်ခိုက်နိုင်တဲ့အနေအထားပဲရှိပါတော့เนาะမြေထိုးစစ်တွေမနိုင်တော့ပါဘူးအဲ့တော့ဟာခါဘက်ကနေလည်းသူတို့လက်နက်ကြီးတွေနဲ့ပစ်ကူပေးနေလို့တရေရပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးကြည့်ရမှာကတော့မင်းညကဗိုလ်ကြီးညီမျိုးစစ်တုံးတက်တင်ပြထားတဲ့ဒီတရုတ်နိုင်ငံနဲ့ပတ်သက်တဲ့အခြေအနေလေးတွေသူပြောပြတာရှိပါတယ်เนาะကျွန်တော်သူပြောထားတယ်သွားပြီးနားထောင်ကြည့်လာအောင်เนาะရှင်နိုင်ငံကြီးအခြေအနေကပြောပြရရင်အားလုံးသိရှိကြတဲ့အတိုင်းပါပဲကျွန်တော်တို့အနာဂတ်ဟာရောင်မြင်ထွန်းလင်းလို့လာနေပါပြီဟုတ်တယ်တရုတ်ရဲ့ဝါနဲ့တွေ့ဆုံဆွေးနွေးပွဲကနေပေါ်ကြလာတယ်ဆိုတော့ထိုက်တန်ဖြစ်ဝဲတဲ့နေရကြည့်လိုက်ချင်းကျွန်တော်တို့ရဲ့နိုင်ငံရေးဒီဘောကပိတာပဲဆိုရမှာပေါ့နော်အတွင်းကနေပြီးတော့ကျွန်တော်အပြင်လူမမြင်နိုင်တဲ့အရွေတွေပေါ့ရည်စည်းတွေပေါ့ဒီအခြေအနေတွေရဲ့လာရနဲ့လာရတွေနောက်ဆုံးဘယ်သူကဘယ်လိုဆုံးဖြတ်မှာဘယ်လိုအခြေအနေမျိုးနဲ့ကိုရင်ဆိုင်ကျော်လာမှာအောင်မြင်တော့မယ်ဆိုတဲ့မတ်ဆာချက်တွေကိုအခုထွက်ပေါ်လာတဲ့ချက်လက်တွေကကြည့်လိုက်ရင်ကျွန်တော်သိနိုင်ပြီဖြစ်တယ်တရုတ်နိုင်ငံတရုတ်ကွန်မြူနီဟာလက်ရှိဒီပြည်သူတရုတ်ရွှေရှာမုန်းကြီးနေတဲ့ဖက်စစ်မိဆာမင်းအောင်လှိုင်အုပ်စုကိုပြက်ပြက်သားသားပေါ်ပေါ်တင်တင်ထောက်ကူအားတင်းပေးနေတာပေါ်ထွက်လာခဲ့ပါတယ်။ကနေငယ်လို့ဒီလိုဖြစ်စီခဲ့တာနောက်ွယ်ကလက်တဲ့တရားခဏ်ကြီးကရရှာလာလီလို့ကျွန်တော်တို့ထင်ခဲ့တာတကယ်တော့မဟုတ်ဘဲနဲ့တရုတ်ကွန်မြူနီနိုင်ငံကြီးဖြစ်နေတရုတ်ကွန်မြူနီအစိုးရဖြစ်နေတယ်ဆိုတာကိုတွေ့ရပါတယ်။တရုတ်နိုင်ငံသားတွေကိုကျွန်တော်မဆွဆွဲပါဘူး။တရုတ်ကွန်မြူနီစနစ်ကိုမကြိုက်တဲ့တရုတ်လူမျိုးတွေတရုတ်နိုင်ငံသားတွေအတိုင်းနဲ့တန်းနဲ့ချီရှိနေဆိုတာသိတဲ့ကြောင့်တရုတ်လူမျိုးလို့ကျွန်တော်မဆွဆွဲပါဘူး။ကျွန်တော်မရှုံချမပုတ်ခတ်ပါဘူးတရုတ်ကွန်မြူနစ်ပါတီကကျွန်တော်တို့မြန်မာပြည်ရဲ့လက်ရှိအခြေအနေတွေဖက်စစ်မိတ်ဆာတွေကိုနောက်ကောကပံ့ပိုးပေးပြီးတော့ဖက်စစ်မိတ်ဆာတက်မပြိုကွဲသွားအောင်လေရင်တွေထောက်ပံ့ပေးနေတာတွေเนาะပြက်ပြက်သားသားဝါပါဝင်တိုင်းသားတွေကိုဖက်စစ်မိတ်ဆာမင်းအောင်လှိုင်ကိုဆက်လက်ချေမှုန်းခြင်းမပြုဖို့ရာရှိုအနေထုတ်ထွက်ခွာဖို့အစတဖြင့် PR တွေတောက်လျှောက်ပေးလာတော့ကြည်ချင်းအဖြစ်ကျွန်တော်တို့မြန်မာပြည်အခုလိုကြီးမားတဲ့စည်ရေးပြိပကကြီးဖြစ်လာစေတဲ့အဓိကလက်တည်တရားခံဟာတရုတ်ကွန်မြူနစ်ပါတီဖြစ်တယ်ဆိုတာအခု3နှစ်ကျော်ကာလမှာတက်တည်ဖြစ်ကျွန်တော်ရရှိနေဖြစ်တယ်။ဖြစ်လာ။ကျွန်တော်အင်ဒီဂျင်းနိုင်ငံတစ်ခုအနေနဲ့တရုတ်နိုင်ငံကိုကောင်းတဲ့ကျွန်တော်ရှောင်လို့မရဘူး။ဆိုးလည်းရှောင်လို့မရဘူး။ကျွန်တော်တို့ဆက်လက်ပြီးတော့ရင်ဆိုင်သွားမှာဖြစ်တယ်။ဒါပေမဲ့ဘာဖြစ်လဲကျွန်တော်တို့မှာတခြားအင်ဒီဂျင်းနိုင်ငံတွေလည်းရှိနေသေးတယ်။အိန္ဒိယ၊ဘင်္ဂလားဒေ့ရှ်၊ထိုင်းစတာတွေရှိနေတယ်လို့ကမ္ဘာကြီးကိုမိစ္ဆာဝါဒဆုံးလွန်မှုမသွားအောင်ထိန်းချုပ်ကာကွယ်ပေးမဲ့ကမ္ဘာနိုင်ငံကြီးတွေလည်းရှိတယ်။အဲ့တော့မိစ္ဆာအယူနဲ့လုပ်နေတဲ့
ဖက်စစ်မင်းအွန်လိုင်းကိုနောက်ကကဗျော်မှန်ကြကြထောက်ပံ့တဲ့ကွန်မြူနစ်ပါတီဟာကမ္ဘာမြေကြီးတစ်ခုလုံးမှာတက်ရောက်စေတဲ့ဒီမှာအီရန်ကိုထောက်ပံ့နေတာတွေရုရှားကိုသွေးဝဲပံ့ပိုးနေတာတွေကမ္ဘာကြီးကိုမငြိမ်မသက်ဖြစ်နေအောင်တရုတ်ကွန်မြူနစ်ပါတီရဲ့ကြီးမားတဲ့2050မတိုင်ခင်သူ့ရဲ့ကမ္ဘာစူပါပါဝါဖြစ်ဖို့ကြိုးပမ်းနေတဲ့စိတ်ပိုင်းတွေဖြစ်ကျွန်တော်တို့နိုင်ငံဟာဖျားခက်ခံခဲ့ရတာပါဖြစ်တယ်။အဲ့တော့တရုတ်နိုင်ငံကြီးရဲ့တရုတ်ကွန်မြူနစ်ပါတီကြီးရဲ့ကျွန်တော်တို့နိုင်ငံပေါ်မှာဆက်လက်ပြီးတော့ဆိုးဝါးတဲ့ရလဒ်တွေဖန်တီးမလာနိုင်အောင်ကျွန်တော်တို့လှုပ်ဆောင်နိုင်စွမ်းရှိပါတယ်။ဒါအရောကျွန်တော်တို့တိုင်းပြည်ပြည်သားနိုင်ငံသားပြည်ထောင်စုသားတိုင်းရင်းသားအားလုံးတစ်စိတ်တစ်ဝမ်းနဲ့တစ်စီလုံးနဲ့ရည်ရည်ချက်တစ်ခုတည်းကိုပေါင်းစပ်ညှိနှိုင်းပြီးပြသနိုင်ဖို့ပဲလိုပါတယ်။ဟုတ်စီကြည့်ပြီးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အချိန်ပိုင်းတော့တက်မှာတတိယကမ္ဘာစစ်ကိုတာဆူနေတဲ့စီမီဘွားတွေအချိန်ပြီးပောက်ပွဲလာနေတဲ့ကာလတော့တက်မှာကျွန်တော်တို့လူယူတော်လိုင်းကြီးကိုအောင်းအောင်းမြင်းမြင်းအဆုံးသတ်နိုင်ဖို့အတွက်ဖက်စစ်မိတ်ဆာဝါဒကိုအပြည့်အစုံချုပ်ငြိမ်းစေနိုင်ဖို့အတွက်သုံးနှစ်ကျော်စိတ်ကင်မန်းလာခဲ့တဲ့တိုင်းသားပြည်သူလူထုတရားလုံးရဲ့ပြင်းမဆင်းရဲမှုကိုလုံးဝချွေးသိပ်ဖြစ်ဖို့ပျော်ရွှင်မှုနဲ့အစားထိုးနိုင်ဖို့အတွက်တစ်ခုတည်းပဲရှိပါတယ်ကျွန်တော်အားလုံးစီးလုံးညီညွတ်ကြဖို့ပြောပါတယ်ဟုတ်တယ်ကျွန်တော်တိုင်းသားနိုင်ငံသားအားလုံးရင့်ကျက်ကြဖို့ပြောပါတယ်ကျွန်တော်တို့တော်လိုင်းသမားများအားလုံးတူတူငါတမင်းဆန္ဒပြင်းပြမှုတခုတည်းနဲ့မပြီးပဲစစ်စည်းကမ်းနီးလန်းနဲ့ပေါင်းစပ်ညီညွတ်ပြီးချိန်ညွတ်ကွန်မန့် COC တိဆောက်နိုင်မှုလို့တို့တိဆောက်နိုင်မှုတောင်းရှိတဲ့သူတွေကလည်းတိဆောက်ဖို့အတွက်ထိုက်တဲ့စွမ်းဆောင်ရည်တွေဥဆောင်နိုင်မှု leadership တွေပြသဖို့လိုပါတယ်သဘောထားကြီးမြတ်ဖို့လိုပါတယ်စူးစီးစီယုံတိမ်သွင်းနိုင်စွမ်းရည်ရှိဖို့လိုပါတယ်တိုင်းသားအားလုံးရဲ့လူလားချက်စံတာတွေကိုအကောင်းဆုံးနားလဲသဘောပေါက်ထင်ထပ်ပြီးတော့ကိုစားပြုနိုင်ဖို့လိုပါတယ်ဒါတွေအားလုံးဆောင်ရည်နိုင်မယ်ဆိုရင်ကျွန်တော်တို့ညှော်လင့်နေတဲ့အောင်ပွဲအတွက်ဝင်းနေဥမာလာဆိုတဲ့မှန်းဆချက်တွေကိုကောင်းစွာဖြည့်ဖြောက်ပြီးတော့မြန်မာကြာရောင်နီဝါတာလာတဲ့နေဆွဲတွေမှာပျော်ရှင်စွာနဲ့ငူကြွေးခဲ့တဲ့တုံးနစ်ကြော်ကာလအတွက်အကောင်းဆုံးပျော်ရှင်မှုတွေနဲ့အစားထိုးနိုင်ပါလိမ့်မယ်လို့ကျွန်တော်တော်လန်ညာကြီးဖြစ်နှုတ်ဆက်လိုက်ပါတယ်ဟုတ်ကဲ့ဒါတော့မွေးနေမျိုးစင်ရဲ့ဗီဒီယိုဖြစ်ပါရဲ့နော်အဲ့တော့တရုတ်ကဒီကျွန်တော်ရဲ့ຫນွေဥတော်လိုင်းရေးဒီတော်လိုင်းရေးထဲမှာတော့တော်တော်လေးဝင်ရှုပ်တဲ့အနေအထားဖြစ်ပါတယ်နော်။ဟိုတုန်းကဒီရုရှားကထောက်ပံ့တဲ့အခါလေးလို့ကျွန်တော်ထင်ခဲ့တဲ့အခါလေးမှန်သမျှအားလုံးအခုချိန်မှာလက်တယ်ကတရခံကတရုတ်ဖြစ်နေပါတယ်နော်။အဲ့တော့တရုတ်ရဲ့ဒီဆွေးနွေးပွဲနဲ့ပတ်သက်တဲ့သတင်းတွေလည်းတော်တော်လေးကိုချင်ချင်ပြန်ထွက်နေတယ်။အဲ့ဒီရဲ့သတင်းတွေနဲ့ပတ်သက်တဲ့အခါလေးလည်းကျွန်တော်ဒီနေ့မှာအဆုံးတင်ပြပြီးမှဖြစ်ပါတယ်နော်။အဲ့တော့ဒီတရုတ်ရဲ့ဒီဆွေးနွေးပွဲပေါ့နော်ဒီတိတ်ရှိကျွမ်းတို့ပါတဲ့ဆွေးနွေးပွဲနဲ့ထွက်လာတဲ့သတင်းနဲ့ပတ်သက်ပြီးတော့ဒီမြန်မာနိုင်ငံကနေတင်ပြခဲ့တယ်ပေါ့နော်ပထမအဦးဆုံးအဲ့တော့အခုကပြန်ပြီးတော့ဒီ TM Media ဦးသိမ်းမြတ်ကပြန်ပြီးတော့ဒီရဲ့သတင်းစည်းမျဉ်းကိုသူကိုယ်တိုင်လိုက်တဲ့အခါမှာသူရရှိခဲ့တဲ့ဟာကြီးတွေ့ရပါတယ်နော်အဲ့တော့သူရဲ့ဗီဒီယိုကတော်တော်ရှိတယ်အဲ့တော့ကျွန်တော်အစပိုင်းပေါ့နော်သူရှင်းပြတဲ့ဟာလေးနဲ့အတူတူပဲကျွန်တော်ပြပြပါမယ်နော်အရှိဟုကြည့်ရှင်နေဆိုရင်တော့ဦးသိမ်းမြတ်ရဲ့ channel မှာသွားကြည့်ပါအဲ့ဒီမှာဆိုရင်တော့အစီအဝေး dot shop သူတို့ရဲ့ဒီ notes မှတ်ထားတဲ့စာပေါ့နော်သူဖတ်ပြထားရှိပါတယ်ညီညူရေးပါတီတို့ရဲ့ဆွေးနွေးပွဲမှတ်တမ်းကိုကျွန်တော်ရထားပြပါပြီပတ်တန်းကတော်တော်ရှိပါတယ်ဒီနေ့ဗီဒီယိုမှာအရေးကြီးဆုံးတစ်ချက်ကိုကောက်လုပ်ပြီးတော့ဖော်ပြပေးပါမယ်ဒါပေမဲ့ဒီအစီအဝေးမှတ်တမ်းဟာအလုံးအငင်းပွားစရာမှတ်တမ်းဖြစ်နေတယ်ဆိုတာကိုတော့ပြည်သူလူထုတရားလုံးကိုအသိပေးခြင်းပါတယ်သတိပေးခြင်းပါတယ်စဉ်းစားချက်ချင်းဝေဖန်ကြဖို့ပါဒီအစီအဝေးမှတ်တမ်းဟာတရားရခိုင်နှုန်းအမှန်မှားလို့ကျွန်တော်လည်းအတည်မပြုနိုင်ပါဘူးဒါပေမဲ့အစ်စ်မဟုတ်ရင်တောင်မှအခုလောက်အချက်လက်အပြည့်အစုံနဲ့ပုံကြပန်းကြထွက်လာတဲ့ပြောဆိုချက်တွေဟာသတင်းတော်ဖြစ်နေပါတယ်အဲဒါကြောင့်သိအရေးကြီးတယ်လို့လည်းထင်လို့ပြည်သူလူထုကိုတင်ပြအစီရင်ခံနေတာပါဒီမှတ်တမ်းနဲ့ပတ်သက်ပြီးတော့ထင်မြင်ချက်တွေဝေဖန်ချက်တွေလည်းအမျိုးမျိုးထွက်ပေါ်နေပါတယ်ဒီစည်းဝေးမှတ်တမ်းပေါက်ကြားလာတယ်ဆိုတာဟာတမင်ပေါက်ကြားစီခြင်းလို့တစ်ဖက်လက်ဖွင့်ထုတ်ပေးလိုက်တာလို့ယူဆသူတွေလည်းရှိပါတယ်ဒါဟာနိုင်ငံရေးပြည်ရဲ့နဲ့ထုတ်လိုက်တဲ့အစည်းအဝေးမှတ်တမ်းလို့ယူဆသူတွေလည်းရှိပါတယ်တရုတ်နိုင်ငံဘေကျင်းမြို့ International Business School ကဒေါ်စောကြီးကတော့ဒီအစည်းအဝေးမှတ်တမ်းဟာအတုလို့ဆွနေပြန်ပါတယ်တမင်တက်တက်တရုတ်ဘုံတီးရေးဝါရဖြန့်စာပဲလို့ဆိုပါတယ်ဒါဟာတရုတ်ကိုမြန်မာတွေမုန်းတီးအောင် American ထောက်လှမ်းရေးကလှုပ်ကြံဖန်တီးတဲ့စာလို့ယူဆတဲ့သူတွေလည်းရှိပါတယ်ဘာပဲပြောပြောဒီစာဟာအလွန်အငင်းပွားရတဲ့စာဖြစ်ပါတယ်တရုတ်အစိုးရတစိုက်တုံးနေပါတဲ့စာအမျိုးအစားမဟုတ်ပါဘူးအစည်းအဝေးလုပ်နေစဉ်မှာလိုက်မှတ်ထားတဲ့မှတ်တမ်းဖြစ်နေပါတယ်ဒါကလည်းစဉ်းစားစရာဖြစ်နေပြန်ပါတယ်ဒီနေ့ခေတ်မှာအသံဖိုင်ဗီဒီယိုဖိုင်ရက်ကော့လုပ်ထားလို့ရပါတယ်ဘာလို့စာနဲ့ပတ်တမ်းတင်တယ်လဲဒါပေမဲ့တချို့အရေးကြီးတဲ့အစည်းအဝေးတွေကိုဗီဒီယိုအော်ဒီယိုရက်ကော့လုပ်မှတ်တမ်းတင်ွက်မပြုတာတွေလည်းရှိပါတယ်နောက်တစ်ချက်ကဒီမှတ်တမ်းနဲ့ပတ်သက်ပြီးတော့အရင်ဗီဒီယိုမှာကျွန်တော်တင်ပြခဲ့သလိုပဲ independent source နောက်ထပ်
ဗီဂျာကင်းလွတ်တဲ့သတင်းရင်းမြစ်ကနေပြီးတော့ထပ်မံထွက်ပေါ်လာတာမျိုးလဲမရှိသေးပါဘူးတနေရာတည်းကထွက်လာတာပဲရှိတယ်လို့ဖြစ်နေပါတယ်ကျွန်တော်ကဒီစီဝေးမှတ်တမ်းကိုမြန်မာနောင်စီကနေပြီးတော့ရတာမဟုတ်ပါဘူးကျွန်တော်နီးကျွန်တော်ဟန်နဲ့ရထားတာပါဒါပေမဲ့ဒါကို independent source လို့ပြောဖို့ကတော့ခက်ပါသေးတယ်ဘာကြောင့်လဲဆိုတော့မူလလာတဲ့ရင်းမြစ်ကတော့မြန်မာနောင်ရတဲ့ရင်းမြစ်နဲ့ကျွန်တော်ရထားတဲ့ရင်းမြစ်ဟာတနေရာတည်းပဲလို့ကျွန်တော်ထင်ပါတယ်အဲ့ဒါကြောင့်အဲ့ဒါလိုရင်းမြစ်တူနေလို့ရှိရင်ဒါဟို independent source လို့ပြောဖို့ရမဖြစ်နိုင်ပါဘူးမှတ်တမ်းမှာပါတဲ့ပြောကြားချက်တွေကိုမတင်ပြမိမှာဒီလိုအချက်တွေကိုကြိုတင်ပြီးတော့သိရှိထားဖို့သတိထားကြဖို့အတိပေးတင်ပြတာပါအဲ့ဒီအစည်းအဝေးမှာတရုတ်ဘက်ကတိတ်ရှိကျွန်းအပြင်နောက်ထပ်၈ယောက်စုစုပေါင်း၉ယောက်တက်ခဲ့ပါတယ်ဝါဘက်ကတော့ UWSA ရဲ့ဒုတိယဥက္ကဋ္ဌဦးကျော်ကောအန်ဒုတိယအထွေထွေအတွင်းမှဦးပေါက်အိုက်ခမ်းတို့အပါအဝင်စုစုပေါင်း၃ယောက်တက်ခဲ့တယ်လို့ဆိုပါတယ်အခုအစည်းအဝေးမှတ်တမ်းတွေကအရေးကြီးဆုံးအပိုင်းဖြစ်တဲ့တိတ်ရှိကျွန်းရဲ့ပြောကြချက်ကိုကျွန်တော်ဖတ်ပြပါမယ်ဘူဂျုံပေါက်ဒုဥက္ကဋ္ဌကြောင့်ခင်ဗျားတို့ရှင်းမျိုးဆက်တွေလုတ်တင်တာနဲ့မလုတ်တင်တာကိုကောင်းကောင်းခွဲခြားနားလည်တဲ့သူတွေပါဒီလိုကိစ္စမျိုးပေါ်လာခဲ့ရင်တော့ကျွန်တော်တို့တရုတ်ပြည်ကဘယ်လိုမှရက်ကြည်မနေနိုင်ဘူးကဲဒါတော့ဒီတိတ်ရှိချန်ပြောတဲ့စကားလုံးတွေကိုပြန်ဖတ်ပြထားဖြစ်ပါတယ်เนาะအဲ့တော့ဒီဘက်မှာသူပြီးတော့တော်တော်ရှိတဲ့အတွက်ပါเนาะကျွန်တော်အချင်းချင်းပြန်ပြီးတော့ပြပြပါမယ်เนาะအရေးကြီးတဲ့နေရာလောက်ပဲလို့ရတယ်ကြံတဲ့ဆယ်ရာခိုင်နှုန်းလောက်ကပုဂ္ဂရိကနေတာဟာတရုတ်ပြည်ကကိုကန့်ကိုတန်ခတ်တဲ့ရက်လက်ကိုထိခိုက်စေတယ်အဲ့တော့တရားဝင်မဲ့ဖြစ်ဖြစ်ပုဂ္ဂလိကပဲဖြစ်ဖြစ်ဒါခင်ဗျားတို့ဝါအဖွဲ့ရဲ့စီရင်ပိုင်ခွင့်အာဏာအောက်မှာရှိနေတာပဲဒါကြောင့်ဝါအဖွဲ့ဟာဒီတာဝန်ကနေရှောင်လွှဲလို့မရနိုင်ဘူးဒါကြောင့်ကျွန်တော်တို့ယုံကြည်တာကအဲ့ဒီဆရာခိုင်နှုန်းကိုထိမ့်ချုပ်မရနိုင်ဘူးဆိုတဲ့စကားဟာစင်ကြယ်သက်သက်ပဲမထိမ့်ချုပ်နိုင်တာမဟုတ်ဘူးမထိမ့်ချုပ်ချင်တာကိုကန့်ကိုအသက်ရှူပါကလေးပေးထားတာပေါ့ဗျာအဲ့တော့ဒီနေ့ကျွန်တော်တို့ဆွေးနွေးပွဲပြီးတာနဲ့တပြိုင်နက်ခမားကဗိုလ်ချုပ်ပေါက်ကိုဒီနေ့အစည်းအဝေးရဲ့အခြေအနေကိုတိတိကျကျသတင်းပို့ဖို့မျှော်လင့်တယ်တရုတ်ပြည်ရဲ့မြန်မာနိုင်ငံဆိုင်ရာ policy အထူးသဖြင့်မြန်မာပြည်မြောက်ပိုင်းရဲ့အခြေအနေကိုဘလောက်အလေးထားသလဲဆိုတာနောက်တရုတ်ပြည်ကကိုကန့်ကိုဘလောက်ပြင်းပြထန်ထန်သဘောထားသလဲဆိုတာပြီးတော့ကိုကန့်နဲ့ဆက်သွယ်နေတဲ့ကုန်သွယ်ဝင်ပေါက်တွေကိုကြက်ကြက်တဲတဲထိတ်ချုပ်ဖို့ကဲခုဥစားเนาะဥသိမ်းပြပြနေတဲ့ဟာအကြောင်းရင်းကတော့ဒီတရုတ်ကဝါကိုဆွေးနွေးနေတဲ့ကိစ္စလေးတွေက MMD ထိန်းချုပ်ထားတဲ့နေမြေတွေကိုလက်နက်မရောင်းဖို့ကွန်မြူစီတွေမသွင်းဖို့ပေါ့เนาะအဲအဲ့ဒါကိုပြောပြထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအဲ့ဒါကိုဥသိမ်းကရှင်းပြထားဖြစ်ပါတယ်ပြီးသွားတဲ့ခါမှာနောက်ဆုံးမှာတုံ့တက်ထားတဲ့တစ်ချက်ပြန်ကြည့်လိုက်အောင်เนาะဗီဒီယိုဖိုင်တော်တော်ရှိတဲ့အတွက်ပေါ့เนาะဥသိမ်းရဲ့ channel မှာကြည့်ဖို့လဲကျွန်တော်ဒီကနေ့တိုက်တွန်းလုပ်ပါတယ်เนาะရှိချွတ်အဓိကပြောသွားတဲ့အပိုင်းမှာဒါနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ပြောစရာတွေဝေဖန်စရာတွေရှိနေပါသေးတယ်ဒီစီဝေးမှတ်တမ်းဟာအစ်မန်ဆိုလို့ရှိရင်တိတ်ရေးပါတဲ့တမိုင်းဝင်မှတ်တမ်းပါမြမနိုင်ငံရေးပေါ်မှာအကြီးကျယ်သိရောက်မဲ့တရုတ်ရဲ့သဘောထားတွေဖြစ်နေပါအကြီးကျယ်နော်ဒါတွေကိုနိုင်ငံရေးသမားတွေစီရေးသမားတွေဟာသင်္ကြန်ဖြူဟာချမှတ်ရမှာထဲ့သွင်းစဉ်းစားရပါလိမ့်မယ်တကယ်လို့ဒီစီဝေးမှတ်တမ်းဟာအတုဖြစ်ခဲ့ရင်လဲဒါဟာအလွန်အရေးပါပြီးတော့လျှို့ဝှက်နည်းနည်းလွတ်နဲ့ထောက်လွှင့်လောက်ွက်ကြီးဖြစ်တဲ့အတွက်ပိုလို့တောင်မှစိတ်ဝင်စားစရာဖြစ်ပါလိမ့်မယ်မြမတော်လှန်ရေးသမားတွေအနေနဲ့တရုတ်နဲ့ပတ်သက်ပြီးတော့စိတ်လိုက်မှန်ပါလို့လို့မဖြစ်ပါဘူးအဲ့ဒါလို့လုပ်ရင်တော်လှန်ရေးအတွက်ကြီးကြီးမားမားထိခိုက်နစ်နာသွားနိုင်ပါတယ်ဒီအစည်းအဝေးမှတ်တမ်းကအစ်စ်ဖြစ်မယ်တရုတ်ရဲ့သဘောထားအမှန်ဖြစ်တယ်ဆိုလို့ရှိရင်မြမပြည်သူတွေမြမနိုင်ငံရေးသမားတွေမြမတော်လှန်ရေးသမားတွေအနေနဲ့ခေါင်းငုံခံနေလို့လည်းမဖြစ်ပါဘူးတော်လှန်ရေးအတွက်တော်ရမယ်လမ်းကြောင်းကတော့ဘသူဘာပြောပြောကိုလုံးဆရာရှိတာကိုဖြစ်အောင်မရရအောင်အောင်မြင်အောင်လုပ်ဖို့လမ်းကြောင်းပဲရှိပါလိမ့်မယ်ကဲဒါတော့ဥသိမ်းရဲ့သုံးသက်ချက်လေးဖြစ်ပါတယ်เนาะအဲ့တော့ဒီနေ့မှာတော့ကျွန်တော်ပြောသလိုပဲဒီတရုတ်နဲ့ပတ်သက်တဲ့သတင်းလေးတွေတော်တော်များများတင်ဆက်ပေးမှာဖြစ်ပါတယ်เนาะအဲ့တော့ဒီသတင်းနဲ့ပတ်သက်ပြီးတော့ဒီကိုစီပေါ့เนาะကိုစီရဲ့ပြောကြားချက်လေးလည်းကျွန်တော်နားထောင်ကြည့်လာအောင်เนาะကျွန်တော်မြန်မာနိုင်ငံဟာဘယ်တူရဲ့အုပ်ချုပ်မှုအောက်မှာရှိတဲ့နိုင်ငံမဟုတ်ပါဘူးအထူးသဖြင့်တရုတ်ကဩဇာကံမဟုတ်တယ်လို့အနောက်အုပ်စုရဲ့ဩဇာကံလည်းဖြစ်เสียအကြောင်းမရှိဘူးန
ော်လွတ်လပ်စွာတည်စားစွာတည်ရှိတဲ့နိုင်ငံတစ်ခုကိုယ့်ကျမကိုကိုကိုယ်တိုင်ဖန်တီးနိုင်တဲ့နိုင်ငံတစ်ခုဖြစ်တယ်ဆိုတာကိုလူတိုင်းသိထားဖို့လိုတယ်အခုတရုတ်ကကျွန်တော်နိုင်ငံကိုဘယ်လိုပုံစံချဲ့လဲတယ်ဘယ်လိုပုံစံရုပ်မာတယ်ဆိုတာကိုဒီဗီဒီယိုဖိုင်လေးမှာကျွန်တော်အစအဆုံးပြောပြပါမယ်ကျွန်တော်ရဲ့ဒီဗီဒီယိုဖိုင်လေးကိုဆောင်းနေပြီတော့ကျွန်တော်တို့တိုင်းပြည်ဒီမိုကရေစီလမ်းကြောင်းပေါ်ရောက်ပြီးတော့နိုင်ငံတိုးတက်သွားမှာကိုမလို့တမာစိတ်ရှိတဲ့နိုင်ငံတွေထဲမှာတရုတ်နိုင်ငံကတော့နံပါတ်1ဟုတ်တယ်တရုတ်နိုင်ငံပဲနော်မြန်မာပြည်ဒီမိုကရေစီလမ်းကြောင်းပေါ်ရောက်သွားရင်တရုတ်နိုင်ငံအနေနဲ့နော်တထောင်တန်တဲ့ပစ္စည်းကို30နဲ့ပေးဝယ်လို့မရတော့သလိုမြန်မာနိုင်ငံအတွင်းကိုလည်းသူတို့ဩဇာညောင်းအောင်လို့ဝင်ရောက်ဆွတ်ဖက်လို့မရဘူးနော်ဥပမာပြပါဆိုလို့ရှိရင်တော့ပြည်သူအစိုးရ9နှစ်တက်လာတဲ့အချိန်မှာသူတို့တရုတ်နိုင်ငံကနေခြံစည်းရိုးရှေ့တိုးကာတဲ့ဟာကိုနိုင်ငံတော်အစ်အနေနဲ့တရားဝင်ကန့်ကွက်ခဲ့လို့တရုတ်နိုင်ငံပြန်ဆုတ်ပေးခဲ့ရတာ။ဒါတွေကတက်တယ်ပဲ။နောက်တစ်ခုကပြည်သူအစိုးရလက်ထက်ခင်မှာကျွန်တော်တစ်တော်တွေအရင်ခေတ်ကစစ်ခေါင်းဆောင်တွေအဆက်ဆက်မှာတစ်တော်တွေကိုနော်မတန်မဆဈေးနဲ့ကျိုးဝိုင်းနေဒီစစ်ဘုတ်ခေါင်းဆောင်တွေပေါင်းပြီးတော့ကျိုးဝိုင်းနေနော်ကုမ္ပဏီတွေလေလံလျှောက်ပြီးတော့နော်အကုန်လုံးတိကျွတ်ပဲကြံအောင်ထုံခဲ့တယ်။ဒါပေမဲ့အရင်အစိုးရ9နှစ်မှာနော်အဲ့လိုတစ်ထုတ်လုပ်မှုကိုလုံးဝရက်ဆိုင်ခဲ့တယ်ပထမစာချုပ်ရှိတဲ့အရာဝင်လက်ခံပြီးတော့နောက်ထပ်တစ်ထုတ်မှုရက်ဆိုင်ခဲ့တယ်အဲ့တော့တရုတ်ကဒါတွေအများကြီးနှစ်နာခဲ့နှစ်နာတယ်ဆိုတာကိုဘယ်လိုပြောမလဲအချောင်မရတော့ဘူးပြောတာချောင်မရတော့ဟိုသူတို့နှစ်နာတာကိုပြောတာမဟုတ်ဘူးအဲ့တော့အခုလည်းတရုတ်ကဘာတွေဆက်လုပ်လဲဆိုတာကိုဓမ္မတရုတ်နဲ့ဝါနဲ့အစည်းအဝေးလုပ်တဲ့မှတ်တမ်းပေါက်ကြားလာဒါကတော့ကျွန်တော်ဖတ်ပြမယ်နော်ဓမ္မတရုတ်အထူးကိုယ်စားလှယ်တိတ်ရွှေကျင်းတဲ့ဝပီသွေးစင်းညို့ရေးတက်တော့ UWSA ထိပ်ပိုင်းခေါင်းဆောင်နှစ်ဦးဩဂုတ်လကတရုတ်နိုင်ငံယူနန်ပြည်နယ်ထဲမှာတွေ့ခဲ့ကြတဲ့အစည်းအဝေးမှတ်တမ်းပေါက်ကြားခဲ့ပြီးအဲ့ဒီတွေ့ဆုံမှုကမှန်ကန်ကြောင်းဝတ်တက်ဖွဲ့နဲ့နီးစပ်သူက BBC ကိုအတည်ပြုပါတယ်။ကဲတေချာပါနော်။ MNDA ကလာရှိုးကိုတိမ့်ပိုက်ပြီးတဲ့နောက်တရုတ်ကဝတ်တက်ဖွဲ့ကိုတက်ကြော်လိုက်နော်ဒီတားလေး။အားလုံးသိပြီးသားဖြစ်တဲ့အတွက်တုံ့တက်တာလေးပဲကျွန်တော်နားထောင်ကြည့်လိုက်မယ်နော်။ဟုတ်ကြည့်ချင်းအဖြစ်တရုတ်နိုင်ငံဟာကျွန်တော်တို့နိုင်ငံနော်ဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်ရှိသွားမှာအရန်ဆိုးရင်တိုင်းပြည်နော်အထူးသဖြင့်အမေရိကန်တို့အနောက်ဥရောပနဲ့ဆက်ဆံရေးမီးစက်သွားမှာနော်ဒါအောင်တို့အထူးဆူရင်လည်းအဲ့ဒီအတွက်ကြောင့်ကောင်းပြီအဲ့ဒါဆိုကျွန်တော်တို့အနေမြန်မာနိုင်ငံဟာလွတ်လပ်တဲ့နိုင်ငံတစ်ခုအမေရိကန်အဩစာအောက်မှာတဲ့နေစရာမလိုလို့အမေရိကန်ထိုင်ဆိုထိုင်ထဆရာထလုံးစရာမလိုသလိုတရုတ်ကလည်းလူဘဝဝအခွင့်ကိုမရှိဘူးကျွန်တော်တို့နိုင်ငံကျွန်တော်တို့ပြည်သူတွေရွေးချယ်တင်မြှောက်တဲ့အစိုးရကအုပ်ချုပ်ခွင့်ရှိရမယ်ကျွန်တော်တို့နိုင်ငံရဲ့အနာဂတ်ဟာကျွန်တော်တို့နိုင်ငံပြည်သားတွေပေါ်မှာမရှိရဘူးဒါပေမဲ့ဒီအချိန်မှာကျွန်တော်တို့တိုင်းပြည်မှာအားလုံးတည်တဲ့အတိုင်းဒီစစ်ကောင်းဆောင်လူတစုကအာဏာရရေးအတွက်တိုင်းပြည်ကိုချနှင်းတယ်လှုပ်ချင်တိုင်းလှုပ်တယ်သူတို့နိုင်ဖို့အတွက်တရုတ်ကိုဩဇာခံတယ်တရုတ်ကရုပ်မာတဲ့ရုပ်မာတယ်တိုင်းနဲ့နဲ့နဲ့ကိုင်ကိုအပေါ်ကနေကျိုးကိုင်ခြင်းတယ်အဲ့တော့တရုတ်ဩဇာအောက်မှာညှိနေတဲ့အဖွဲ့တွေကမလှုပ်တာမလူးတာပုံစံဖြစ်တယ်တေဩဇာနဲ့လွတ်တဲ့အဖွဲ့တွေပါသူကတေဩဇာခံဖို့အတွက်လိုက်တင်းတွင်းနေတာ။ဒါဟုတ်ကြည့်ချင်းအဖြစ်เนาะကျွန်တော်တို့မြန်မာနိုင်ငံမြေပုံထဲမှာနေတဲ့သူဆိုရင်အတိတရားဆိုရတဲ့နေ။အဲ့ဒါပါလေမင်းကမင်းကချင်မဲဖြစ်ဖြစ်ပို့ဝဲဖြစ်ဖြစ်တီယန်နေဖြစ်ဖြစ်တအောင်းဖြစ်ဖြစ်ဗမာပဲဖြစ်ဖြစ်မွန်မဲဖြစ်ဖြစ်ကရင်မဲဖြစ်ဖြစ်เนาะဘာလူမျိုးမဲဖြစ်ဖြစ်ရခိုင်မဲဖြစ်ဖြစ်ကြာသူတို့အောက်မှာပဲတက်တလုံးနေွားရတယ်။ရှင်းရှင်းလေးပဲဟုတ်တယ်မလားအားလုံးကလွတ်လပ်တဲ့ပြည်သူတွေလွတ်လပ်တဲ့တိုင်းပြည်လွတ်လပ်တဲ့နိုင်ငံမှာနေထိုင်တာဘယ်သူဩဇာမှခံစရာအကြောင်းမရှိဘူးဟုတ်တယ်မလားဝါလူမျိုးတွေဝါလူမျိုးလွတ်လပ်ကြမယ်တအောင်းလူတီယန်နဲ့ဒီကိုကန်တို့တအောင်းလူစတဲ့ဖြစ်မြန်မာပြည်မှာမွေးကြီးတဲ့တိုင်းရင်းသားလူမျိုးတွေအားလုံးရှမ်းပအိုးနော်ပလောင်ဟုတ်တယ်မလားစတဲ့ဖြစ်ဒီချမ်းပြည်နယ်မှာရှိတဲ့တိုင်းရင်းသားတွေအားလုံးကလည်းလွတ်လပ်စွာကျွန်တော်နေထိုင်ရမယ်ကျွန်တော်တို့ဘယ်သူမှအမိတ်ပေးပိုင်ခွင့်မရှိဘူးနော်မြေပြတ်မှာနေတဲ့အခြားတိုင်းရင်းသားပြည်သူတွေလည်းဒီတိုင်းပဲကျွန်တော်တို့မြန်မာနိုင်ငံမြေပုံထဲမှာမွေမြေပုံထဲမှာကြီးလာတဲ့လူတွေအားလုံးကကျွန်တော်တို့ကံတရားကိုကျွန်တော်တို့ကိုယ်တိုင်စီမံပိုင်ခွင့်ရှိရဟုတ်တယ်အခုလိုမျိုးတရုတ်ကဝင်ဆွတ်ဖတ်တာကိုလက်ခံစရာအကြောင်းမရှိဘူးဒါပေမဲ့အဲ့လိုလက်မခံဖို့အတွက်ကျွန်တော်တို့တွေစီးလုံးညီညွတ်နေမှတော့ရလိမ့်မယ်နော်ဒါကတော့အရေးကြီးဆုံးချက်ပါအခုစီးလုံးညီညွတ်မှုကြိုဖြစ်အောင်လို့လူမျိုးခွဲဘာသာခွဲတွေနဲ့ရန်တိုက်နေကြတာတွေအများကြီးရှိတယ်ကျွန်တော်အချိန်ချင်းခါခါဗီဒီယိုတိုင်းတွေမှာထည့်သွင်းပြောကြားတတိပေးပါတယ်ဒါပေမဲ့ကျွန်တော်တွက်ထားတာတော့ငါတို့လူသားတွေရဲ့ငါတို့နိုင်ငံသားတွေရဲ့ကအတိညာဘလောက်မြင့်မားကြမလဲဆိုတဲ့အဆုံးဖြတ်ပွဲလို့ပဲအဲ့ဒီပွဲကိုတတ်မှတ်ထားပါတယ်အားလုံးတကယ်ကောင်းတယ်နော် good luck ပါကဲနော်ကိုစီပြောသွားတော့တကယ်ရမ်းကောင်းပါနော်ဒါကျွန်တော်တို့စီလုံးချင်းစီလုံးချင်းနဲ့ဆိုင်ပါနော်ဒီခုတော်လိုင်းအောင်မြင်ဖို့ကဘဝနဲ့
တယုန်နဲ့ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့နော်ဒီကျွန်မမျိုးတို့ရက်ကွက်မှာလည်းဘယ်လိုတွေပြောလဲဆိုတာတစ်ချက်နားထောင်ကြည့်လာနော်လူတိုင်းမှာကျွန်တော်လည်းမနေ့ရတဲ့ဒီမြန်မာနောင်းမှာစတွေ့တယ်တွေ့တော့ကျွန်တော်မြန်မာနောင်းကတွေ့တယ်ကျွန်တော်လည်းကြည့်တယ်ကြည့်ပြီးတော့ဘာမှမပြောမှတ်ချက်မပေးဘဲတားလေးနေတယ်စောင့်လိုက်ကြည့်ဒီနေ့လည်းကြောင်အဲ့တရက်ကပေါ်လို့ရိုက်နေပြီမနေ့ကညရဲစပြီးတော့ပေါ်လို့ရတယ် Facebook တခွင်မှာ TikTok မှာ Telegram မှာနေရာပေါင်းစုံမှာသတင်းဌာနပေါင်းစုံမှာဝိုင်းဝန်းပြီးတော့တို့အမြင်ရှုထောင့်ပုံစံမျိုးစုံနဲ့တုံ့တက်ကြတယ်ရေးကြတယ်ပြောကြတယ်အဲ့တော့ပြည်ပြင်းမီဒီယာတွေကြတော့တရုတ်ကိုဆက်အောင်ကြည့်တယ်ပြည်ရင်းမီဒီယာတွေကြတော့တရုတ်ကဒီလိုမျိုးပြားပေးတယ်လို့ပြောတယ်အဲ့တော့ဒီလိုပြားပေးတယ်ဒီကောင်ကနားစုလာရှို့ကိုပြန်ဆုတ်မှရမယ်ဒီမှာလာရှို့ငါတို့ဒါဆိုတော့ကိုကန်နေပြန်ပြေးမှရတော့ဝါလဲဒီကောင်ကမလို့ရတော့အဲ့တော့ဘာပြောတရုတ်ကဒီလိုကူညီမှုကကောင်းတယ်ဒီလိုမျိုးပြောကြတယ်ဆိုတော့မြေဆုံးဝင်ဖြစ်စေကောင်အဲ့မှာတချို့ကြတဲ့ပုံစံမျိုးပေါ့ပုံစံမျိုးစုံနဲ့မြင်ရတယ်အခုဒီကိစ္စကတော်တော်စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ကပေါက်ချမှုပဲစိတ်ဝင်စားတယ်ပြီးတော့မှသုံးသက်ချက်လာလို့ဆိုတော့ဘာပေါက်ချရလဲဆိုတော့ပွင့်လင်းပြောရရင်ပေါက်ချမှုကဘယ်အစားလဲဆိုတော့ပြီးခဲ့တဲ့ဩဂုတ်လနော်ဩဂုတ်လ28ရက်နေ့တုန်းကတဲ့နော်ကျွန်တော်ဒီမှာဟိုကနဆောက်ဩဂုလ29ရက်နေ့တော့ဩဂုလကိုထပ်ပြီးဩဂုလတော့ဟာတဲ့အာတရုတ်ကပေါ့နော်တရုတ်ကဟိုဩဂုလတော့တရုတ်ကတိတ်ရှိကျွမ်းနဲ့တိတ်ရှိကျွမ်းကဝရဲ့ခေါင်းဆောင်လေးကိုခေါ်ပြီးတွေ့တယ်ပေါ့ဗျာခေါ်တွေ့တယ်ဩဂုလမှာဩဂုလ29လို့သိရတယ်အဲ့မခေါ်တွေ့တယ်တိတ်ရှိကျွမ်းနဲ့ခေါ်တွေ့တယ်တွေ့ပြီးတော့ဒါစကားပြောတယ်ပေါ့ဗျာစကားပြောတယ်ပေါ့အဲ့တော့ဝဘက်ကဘသူတွေလာလဲဆိုတော့ပြင်ပဆက်ဆံရေးဌာနရဲ့ဂျီမူဦးကျောက်ကော်အန်းနဲ့ဝရဲ့ဒုတိယအထွေထွေတွေ့မှုပောက်ရိုက်ခန်းဆိုတာပောက်ချဲတာလက်ရှိဝါရဲ့ကြီးကဝါခေါင်းဆောင်ပောက်ချဲတာပောက်ခန်းအဲပောက်ချဲတဲ့ပောက်ခန်းကိုခေါင်းဆောင်ဒီပောက်ချဲကိုဘယ်အစားရလဲလို့မင်းလေအမေကဘယ်အစားရလဲဘသူဖြတ်တာလဲပေါ့ခဏစဉ်းစားကြည့်မယ်ဆိုရင်တယောက်ကအထုကိုဆိုလေတိတ်ရှိကျွမ်းတယ်ဝါကကိုဆိုလေနှစ်ယောက်နဲ့သုံးယောက်တွေ့တယ်ပြီးတော့အဲ့မှာမှတ်တမ်းလုပ်မယ်လို့ရှိမယ်ပေါ့ဗျာခုနကတော့ဦးသိမ်းမြတ်ထဲမှာတော့ဒီတယောက်6ယောက်လို့ပြောရနော်အများဆုံးရှိဒီခန်းမထဲမှာတွေ့မယ်လို့ကလူ5ယောက်6ယောက်10ယောက်တော့မဟုတ်ဘူးအဲ့တော့တို့ကဒီစီဝေးကိုကြပြိုင်နဲ့ထုတ်ပြန်ခြင်းစီဝေးပြီးတာနဲ့တွေ့ဆုံမှုပြီးတာနဲ့နောက်တစ်နေ့မှာထုတ်ပြန်လို့ရတယ်အဲ့ညာကထုတ်ပြန်လို့ရတယ်ဒါပေမဲ့မထုတ်ပြန်မယ်နဲ့တလာခွဲလောက်ကြာပြီးတော့စက်တင်ဘာလလောက်ကြာတယ်ဗျာဒီဘက်က9ရက်ဟိုဘက်ကဖွဲ့ရတက်ဆက်ပေါက်တော့ခေါ်တယ်ဒါမှမဟုတ်နှစ်ဖွဲ့လုံးကတက်ဆက်ပေါက်တော့ဖြစ်နေတယ်နော်တင်းချက်ကတစ်ဖွဲ့ကတက်ဆက်ပေါက်တော့ဖြစ်မယ်အဖွဲ့ကချင်းပြောတော့ဒီမပြောသင့်မပြောရဘူးဆိုစကားကိုသူ့ဘက်ကပေါက်ကြားတယ်လို့ခေါ်တယ်ဥမာကျွန်တော်ဆိုရင်ထားပါတော့ကျွန်တော်ငွေနာပြောမယ်ပေါ့နော်ခင်ဗျာဝါပြီကနေကိုကန်ဒေတာတွေကိုလက်နက်တွေစစ်အသုံးဆောင်ပစ္စည်းတွေလောင်စာတွေစေဝါတွေရိခါတွေလုံးဝတက်ဆောက်ခွင့်မပြုရင်သုံးကိုကန်ဒေတာတွေကိုစစ်ရေးနဲ့ဤပညာကျွမ်းကျင်သူတွေဝါပြီမှတစ်ဆင့်အဝင်မခံရန်နော်လေးPDF ကရင်နေနဲ့တောင်ပိုင်းကလက်နက်ကြိုင်ဖွဲ့တွေစီကိုလက်နက်မရောင်းရန်ဒီလေးချက်ကိုဝါကိုဖျားဝါကိုတိုကဖျားပေးတယ်တဲ့နော်အဲ့ဒါအပြင်တော့ဗာပြောလဲဆိုတော့ကိုကန်တက်တွေကလာရှော့တွေဆုတ်ပေးရမယ်ကိုကန်တပုံတွေလာရှော့ဆုတ်ပေးရမယ်ကိုကန်နဲ့မဟာမိတ်တပုံဖွဲ့တွေကိုလည်းဆက်လက်ထောက်ပံ့နေမယ်ဆိုရင်ဝါတက်ဖွဲ့ကိုလည်းအပြစ်ပေးမယ်လို့တိုကူဆိုလေကပြောတယ်ပေါ့ဗျာအဲ့လိုပြောတယ်ဆိုပြီးတော့ပြောတယ်ဆိုတော့ဒါတွေတော့မယ်လို့ပြောတဲ့ခါကျတော့နော်ပြောတဲ့ခါကျတော့တပတ်ဖွဲ့တွေကနည်းနည်းတော့ဝါကလည်း feeling တော့ရှိမယ်သူလည်း feeling တော့ရှိတာပေါ့အဲ့မှာတခါမြန်မာနောင်းရဲ့ဖော်ပြချက်အရဆိုရင်တေးကပြောကြချက်ကလည်းတေးကပြောတယ်ပေါ့ဗျာမြန်မာစစ်တပ်ကလည်းမြန်မာနိုင်ငံကိုထူထောင်ထားသူဖြစ်တယ် NGG ဒါမှမဟုတ်ဒေါ်ဆန်းသူကြီးနဲ့ NLD ပါတီတို့ကလည်းစစ်တပ်နေရာမှာအစားထိုးဝင်ရောက်လို့မရနိုင်ဘူးတဲ့စစ်တပ်ပြိုကျပြီးတော့အနောက်နိုင်ငံတွေနဲ့နှိစတဲ့ NGG ပြည်ရဲ့အုပ်စုအနိုင်ရသွားမှာကိုတေးဘက်ကလုံးဝလက်မခံနိုင်ဘူးတဲ့ပြီးတော့လာချိုးကနေကိုကတတရီမဆုတ်သွားမချင်းကိုကန်ဒေတာကိုပိတ်ဆို့ထားမှုကိုရုပ်သိမ်းပေးမှာမဟုတ်တဲ့အပြင်နဲ့ပုံမပြည့်တဲ့ရေးမှုတွေကိုတေးနိုင်ငံလုံးဆောင်တော့မယ်လို့တေးကိုယ်တိတ်ရှိကျွမ်းကဝါခေါင်းဆောင်တွေကိုပြောခဲ့တယ်ဆိုပြီးတော့ဩဂုတ်လ29ရက်နေ့ဆိုလို့ပဲမှတ်တမ်းဆိုပြီးတော့တော့ထွက်လာဆိုတော့ဒါလေးကစိတ်ဝင်စားဖို့ကောင်းပါတယ်နော်ဆိုတော့ဒီတောက်ဆိုကြတဲ့အကုန်လုံးကတရုတ်ကဝအဖွဲ့စည်းကိုတကယ်ပြောခဲ့တာတော့ဖြစ်နိုင်ကြီးရာနှုန်းပြည့်မှန်မှုများတယ်။အိုးတဲ့အရင်တော့အထက်ပဲမှန်မှုများတယ်။ဒါဆိုဒါကြောင့်လဲပြောကြပါဦးတိတ်ဝန်းကြီးလာပြီးတဲ့နောက်တိတ်ရှိကျွန်းဝနဲ့တွေ့ပြီးတဲ့နောက်မှာသူ့ရဲ့ဒီစစ်ထိုးစစ်အချင်းတွေထိုးကြွားတယ်။ဆိုတော့ပြောရင်ပြမသိရင်ပြဟိုပါလဲဟိုတခါတည်းကြာရင်လဲပြဿနာသူ့တယ်လာပြီးသူ့ပဲပြန်ရုပ်သွားတယ်လို့ပဲ။ကျိုးရတယ်နော်။သူတို့ပဲတယ်လာသူတို့တယ်လာပြဿနာသူတို့ပဲပြန်ရုပ်ယူသွားတယ်လို့ပဲနော်။ဒါကြောင့်လဲနော်အချို့ပြဿနာလေးတွေ။အဲ့တော့တရုတ်ပြည်ကမြန်မာနဲ့ပတ်သက်လို့ရှိရင်ပတ်သက်မှုကြီးပါသလားမကြီးပါသလားမသိဘူး။ဒီဖြစ်စဉ်အဖြစ်တစ်ခုထွက်လာတယ်။တရုတ်ရဲ့မြန်မာနိုင်ငံဘက်မှာပါဝင်ပတ်သက်မှုဘယ်လောက်ကြီးနေသလဲဆိုတာဒီဖြစ်စဉ်အဖြစ်ထွက်လာတယ်။ညွန်ကမညွန်ချားတဲ့ကိစ္စဒီကောင်လေးလှုပ်ချင်နေလှုပ်နေတာအစကတည်းမျက်ွယ်ပြုတ်မပေးတဲ့ကိစ္စကိုဒီကောင်လေးမျက်ွယ်ပြုတ်မှာသူတို့လိုချင်တာရသွားတော့မှပြန်ပြီးဒီကောင်ပြန်ဖိအားပေးတယ်ဆိုတာကတော့သိမဟုတ်ဘူး။ကဲဒါကတော့ကျွန်တော်တို့ဘက်ကနေဒီစီဝေးတွေပတ်သက်ပြီးတော့သူတို့တုံ့တက်တဲ့ဟာလေးပေါ့နော်။အဲ့တော့ဘယ်လိုပဲပြောပါနော်ဒီကိစ္စဒါထဲမှာပေါ့နော်အမေရိကန်ပါလာတယ်ဆိုတဲ့အကြောင်းကိုတင်ဆက်ထားတယ်ကျွန်တော်တို့ဆရာလေးမျက်ကြော်ဗီဒီယိုလေးကြည့်ရအောင်ဖြစ်ပါတယ်နော်။အဲ့တော့ဒီရဲ့စီဝေးပေါက်ကြားမှုသတင်းကပေါ့နော်တကယ်ဆိုရင်ပြည်သူတွေအတွက်ကစိတ်ပျက်စရာလို့ထင်ရပေမဲ့ပေါ့နော်ဒီကြားထဲမှာအမေရိကန်ရဲ့လက်ကွက်လေးတစ်ခုပါလာတဲ့အကြောင်းလေးပေါ့နော်ဆရာလေးမျက်ကြော်တင်ပြထားလေကျွန်တော်နားထောင်ကြည့်အောင်နော်အဲတော်တော်လေးကောင်းပါရဲ့နော်တကယ်လို့အမေရိကန်ပါလာတယ်ဆိုရင်တော့ဆက်ပြီးတော့တရုတ်ရဲ့လှုပ်ဆောင်မှုတွေကဘယ်လောက်ထိသွားမလဲဆိုတာလည်းကျွန်တော်စောင့်ကြည့်အောင်ဖြစ်ပါတယ်တရုတ်ဘလို့နောက်ငါတို့တော်လိုက်ခီးကတော့ရှင်းဆက်ရှောက်ဆဲပဲဆိုရဲတတိယကားတွေပြောပြအောင်ဖြစ်ပါဖန်တလန်အမေရိကန်စင်တဲ့အကွက်တွေတရုတ်ဝင်သွားပြီလားဆိုရဲကိစ္စသိစေဝင်သားပြန်ကောင်းပါကျွန်တော်မနေ့ကဝါနဲ့တရုတ်တန်တမန်နဲ့အာရှရေးရပူဆက်လိုက်တာတရုတ်တန်တမန်တိတ်ရှောင်းကန်အဲ
သူတို့တွေးဆမှုအပေါ်မှာကျွန်တော်တို့ကျွန်တော်အချက်အလက်ပြောသွားခဲ့ကျွန်တော်အရင်ကတည်းကပတ်သက်ပြီးတော့တညာလုံးစဉ်းစားတယ်တနည်းလုံးစကားတွေပြောတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့အခန့်ခံတာတွေစောင့်ရက်တင်တဲ့ဟာတွေကျွန်တော်တွေးတယ်အချက်တော်ရင်းအင်အားစုတွေစောင့်ရက်တင်တဲ့ဟာတွေတွေးတယ်ဒီလုံသားဟိုဒီမတ်ပေါ်ပိုင်းအောင်ကတ်လို့ပါလို့အခွန်ကိစ္စတွေဘယ်လောက်ဆိုဒါကြီးဟာဒီအခြေအနေကြီးကိုကျွန်တော်တွေးရတယ်ဒါယုတ်ဒီအပေါ်ပေါက်လာနေတာမဟုတ်ပါဘူးတစ်ခုချင်းတစ်ခုချင်းတခုချင်းတခုချင်းအစီအစဉ်တကြဖြစ်ပေါ်ပြီးတော့ကျေးဇူးပါနော်တရားဆိုရင်စိတ်နဲ့ကြောက်စိတ်နဲ့သူနဲ့မီးစက်တဲ့သူသူ့ကိုဩဇာခံတယ်လို့ထင်ရတယ်ဝအမဒီတရားနဲ့လေတက်တွေကိုသူ့ရဲ့အင်အားဩဇာနဲ့သူ့ဩဇာကိုခံမလားဆိုပြီးဒီခောက်ချင်းချောက်မှုတွေလုပ်လိုက်ရှင်းတယ်နော်အဲ့ရှင်းမှာတရားနဲ့လေကိုချင်းချောက်စာပို့အဲ့ဒီကြားကာလမှာMNDA ကိုအတွင်းမှာကြိတ်ပြီးတော့ဘိုက်ခေါက်ဆွဲပြီးတော့ NUG နဲ့မပေါင်းပါဘူးစာထုတ်ခိုင်းအဲ့ကလာအရှိန်မှာဝန်ကြီးနဲ့မင်းအောင်နဲ့တွေ့ပြီးတော့စကားတွေဖောက်ခွဲကြဒါရီအားလုံးပြီးမှနောက်ဆုံးခုမနေ့ကမှထွက်ပေါ်လာတဲ့လာရှိုးကလာရှိုးကနေ MNDA ပြန်ဆုတ်ရမယ်လို့ပြောပြီးဒီကနေ့မှာမင်းအောင်ကလာရှိုးကရမခောက်ကိုတိုက်ကိုစစ်ပြင်တယ်ဆိုတဲ့တဲ့အငိမ့်မတိုက်ဆိုင်ရှင်းရှင်းပြောရရင်တော့မင်းအောင်လိုင်းနဲ့တရုတ်ဝင်ဖူးပေါင်းကြောင်အတိပေးလိုက်တာဟုတ်တော့အဲ့တော့ဒီအကွက်ကိုအမေရိကန်ကလည်းလိုချင်နေတာဖြစ်ပါတယ်မင်းအောင်လိုင်းနဲ့တရုတ်ပေါင်းပါမလားလို့ကျွန်တော်တို့ကလည်းစိုးရိမ်နေတာဖြစ်ပါတယ်တကယ်ပေါင်းသွားတဲ့အခါကျတော့အမေရိကန်ကိုကျွန်တော်တို့မိတ်ဆွေအဖြစ်ကျွန်တော်ရဲ့တော်လိုင်းရေးမှာပူပေါင်းပါဝင်ကုညီမဲ့သူအဖြစ်ရရတင်းတင်းပွဲ့ပွဲ့ရင်းရင်းပြောလို့ရမှာဖြစ်တာ။ဘာဖြစ်လို့လဲဆိုတော့တရုတ်ကျွန်တော်ရဲ့အင်ဒီဂျင်းတရုတ်ကကျွန်တော်တို့ကိုတပ်ဖြတ်နေတဲ့ကျွန်တော်တို့ကိုပြည်သူလူထုတိုင်းပြည်ကိုမတရားလုပ်ရှုတ်မာနေတဲ့လူတွေပေါင်းသင်းဆက်ဆံအကူအညီပေးနေတာပြည်သူကိုတပ်ဖို့တွေဝိုက်တော့နီးနေတော့၎င်း ပေါ်ပေါ်တင်းတော့၎င်းအကူအညီပေးနေတာကိုကျွန်တော်တို့အင်းမင်းကြီးကောင်းလို့ကျင်ပါလေဆိုပြီးအမွေးတိုင်းဖုံးဆူတောင်းလို့ရတဲ့အခြေအနေတော့မဟုတ်ဘူး။တရုတ်ကဘင်္ဂလားဒေ့ရှ်ကယူနစ်ပေါ့နော်။မော်ဟာမက်ယူနစ်တက်လာပြီးမှသူ့ရဲ့ BRI ပိုလန်မှာစီမံကိန်းကစိုးရိမ်တရားကောင်းလာတာ။ဘာကြောင့်လဲဆိုတော့မော်ဟာမက်ယူနစ်ဟာအနောက်ရင်းဖြစ်သွား။တပန်သီးလင်္ကာမှာလည်းကျွေးပြီးထောင်ချောက်ပြီးနဲ့ပြဿနာတွေတက်ပြီးနောက်တက်လာတယ်တူလက်ချက်တွေနော်ဒါတွေတိုင်းပြည်ဝန်ကြီးချုပ်တမလားသူကလည်းလက်ဝဲရင်းတယောက်ဖြစ်ပြီးတော့တိုင်းပြည်အကျိုးစီးပွားကြီးရဲ့လူတယောက်ဖြစ်နေတယ်တရုတ်ဟာရှင်းရှင်းပြောရရင်တော်တော်ကိုဒီအာရှကြီးရာ policy မှာရောက်ရခတ်ပြီးဘာလို့လို့ဘာခံရမှမသိဘူးဖြစ်နေတဲ့အချိန်မှာသူ့လူကထွက်ပေါက်လာမြန်မာနိုင်ငံပဲရှိတော့လေဆိုတော့သူသိမြင်ပြီးတော့မြန်မာနိုင်ငံမှာသူလုံးချင်တဲ့စီမံကိန်းတွေသူ့ရဲ့မဟာဗျူဟာစီမံကိန်းကြီးတွေထိကပြစီဆုံးရှုံးမှာကိုကြောက်တဲ့စိတ်နဲ့မင်းအောင်လိုင်းကိုအတင်းဝင်ကပ်ပြီးအကူညီပေးမင်းအောင်လိုင်းနိုင်ရင်သူလုပ်ချင်တာလုပ်မယ်ပေါ့သူစိတ်ကူဒါပေမဲ့တရုတ်ရမ်းမတော့တရုတ်ရဲ့ Politic Bureau တရုတ်နိုင်ငံတော်အစိုးရတရုတ်ရဲ့ဒီ Policy ချမှတ်သူတွေဟာလုံးဝတရားရာနိုင်တော့မှားသွားပြီလို့ကျွန်တော်ဒီနေရာကနေမြတ်ပြောတဲ့တဲ့ပြောလိုက်တယ်ဆိုတဲ့အကြောင်းအတိပြလိုက်ဘာကြောင့်လဲဒီလိုတယောက်ကဝင်လို့ပါမလားစစ်ကောင်စီနဲ့တရားဝင်ပူးပေါင်းပါမလားဆိုပြီးကျွန်တော်တို့ဆိုရင်ချက်တကယ်ပေါင်းတော့တကယ်တိုက်ပြီလေကျွန်တော်တို့ရဲ့မိတ်ဆွေကျွန်တော်တို့ကိုကူညီမဲ့သူတွေကိုကျွန်တော်တို့ပွင့်ပွင့်လင်းလင်းလက်ကမ်းခေါ်ယူကြပြီကျွန်တော်တို့ရန်သူနဲ့ပေါင်းတဲ့လူကကျွန်တော်တို့ရဲ့ရန်သူဖြစ်လို့အဖြစ်သတ်မှတ်လို့ရပြီရှင်းသွားပြီအဲ့တော့အခုကျွန်တော်တို့ကိုဘယ်နိုင်ငံကကူညီမလဲကူညီမဲ့နိုင်ငံကိုကျွန်တော်တို့ဘဝင်ရင်းရင်းရေးရေးတင်းတင်းကုန်ကြီးတောင်းလို့ရပြီတရုတ်မကြိုက်ဘူးအမေရိကန်ကိုအဲ့ဒီမကြိုက်တဲ့အမေရိကန်စီကပဲအကူကြီးတောင်းတင်ရေးရေးတင်းတင်းကျွန်တော်တောင်းရရမှာဖြစ်ပါတယ်ရှင်းရှင်းပဲရှင်းရှင်းလင်းလင်းပြပြသားသားရက်တီရမှာချိန်ဖြစ်လာပါအမေရိကန်ကလည်းဒီလိုတရုတ်ရဲ့ရှင်းပြောရအောင်ဗျာထမေဘူးစီးလောင်သွားတဲ့အချိန်မှာအာဆီယံအစည်းအဝေးမတိုင်ခင်လာအိုနိုင်ငံအလှည့်ကြဥက္ကဋ္ဌလုပ်မယ်အာဆီယံအစည်းအဝေးမတိုင်ခင်ဒီကနေ့မှာပဲအမတော်လိုင်းရေးအဖွဲ့အစည်းများဘာလို့မပြောဘူးလဲမြို့သားညီညွတ်ရေးအစိုးရလည်းပါရင်ပါမယ် DA လည်းပါမယ် DNL လည်းပါမယ် MDE လည်းပါရင်ပါမယ်
KIA လည်းပါရင်ပါမယ် KNU လည်းပါရင်ပါမယ်မြန်မာတော်လှန်ရေးအဖွဲ့အစည်းများနဲ့ဥရောပသမဂ္ဂကုလသမဂ္ဂနဲ့အာဆီယံခေါင်းဆောင်များအင်ဒိုနီးရှားအပေါင်းတနည်းကောင်းတော့ဆိုမြန်မာနိုင်ငံနဲ့ပတ်သက်တဲ့အခြေအနေတွေကိုတကားပိတ်လုံးဝဘူးမအသိမပေးဆွေးနွေးနေပါဒါဟာတရုတ်အင်မတန်ကြောက်တဲ့အချက်ဒါပေမဲ့တရုတ်ထမင်းဦးစည်းလောက်သွားတဲ့အတွက်အမေရိကန်စင်တဲ့အကွက်ထဲကိုစုတ်နေဝင်သွားရရှာဒီခေါက်တော့တရုတ်ရဲ့ policy ရေးရပတ်ချက်သူတရားကြိုင်လုံးမှားနေသွားတယ်သွားခဲ့ပါသူတို့အရန်ကြောက်တာဟာအမေရိကန်ဟာဗမာကြီးဗမာပြည်မှာလာအခြေချမှာဗမာတွေနဲ့ရင်းနှီးမှာဗမာပြည်မှာလာရောက်ရင်းနှီးမြုပ်နှံမှာဗမာအရေးတွေမှာဝင်ရောက်ကန်တယ်မှာအရန်ကြောက်တာမဟာမြန်မာပြည်ကလည်းမဟာပြည်ဟာကြားတယ်အရှတ်တိုက်တိုက်လုံးကိုလက်ပတ်ကူလူသွားလာလို့ရတယ်မဟာပြည်ဟာကြားတယ်ပထဝီနိုင်ငံကြီးကအင်မတန်အရေးကြီးသောနိုင်ငံစစ်ဖြစ်နေလို့သာငတ်ပြီးမွေးနေတာတော့စနစ်ကောင်းဖို့ကတော့အာဆီယံကဘယ်နဲ့ကြုံထားနိုင်လဲပုတ်တက်သွားနိုင်တဲ့နိုင်ငံကဲဒါကတော့ဆရာလေးမကျော်တုံးတစ်ချက်ပဲဖြစ်ပါတယ်နော်တကယ်တော့အားရစရာပဲကောင်းပါတယ်နော်တမိုင်းတစ်ပတ်ပြန်လည်လာပြီလို့ပြောလို့ရပါတယ်နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဘူဂျောင်ဆန်ခေတ္တကဂျပန်တွေကိုတိုက်ထုတ်ဖို့အင်္ဂလိပ်တွေနဲ့ပေါင်းတယ်အင်္ဂလိပ်တို့တိုက်ထုတ်ဖို့တခါဂျပန်တွေနဲ့ပြန်ပေါင်းတယ်လို့ပေါ့နော်ဒီတရုတ်တွေကိုတိုက်ထုတ်ဖို့ဒီအမေရိကန်ရဲ့အကူအညီရရင်လည်းယူရမယ့်အနေထားမှာရှိပါတယ်နော်အဲ့တော့ဒါတွေကတကယ်ပဲလေးနဲ့တကယ်ပဲကြီးပြီးတော့ပေါ့နော်နှစ်နေတဲ့နိုင်ငံရေးတွေဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့တော့တုံးတက်ဖို့မလွဲဘူးပေါ့နော်ဘာပြောပြောပါနော်ဆရာလေးမျက်ကျော်ပြောသလိုတရုတ်ကဒီနေရာမှာဒီအကွက်တွေဒီလိုမှားသွားတယ်ဆိုရင်တော့တထပ်ပြီးတော့ပေါ့နော်ဘယ်လိုမျိုးကောက်ကွက်တွေထက်လာမလဲဆိုတော့ကျွန်တော်တို့စောင့်အောင်ဖြစ်ပါတယ်နော်ဟုတ်ကဲ့ဒီမနက်တင်ဆက်တဲ့သတင်းတွေကဒီလောက်ပဲဖြစ်ပါတယ်နော်စာဆုံးကြည့်ပေးသူရောက်စီတိုင်းသူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ